มิงลาบ้าตูซาริดินเทเนียนี่จูซูบาร์เร่สายเสียเทเนียนพาตาเปียนสุดฮาโตนิดดาชิมาลีปอลิยานาอไปนิโก้สลัดติสปีตอมาเบ้พิบาร์เร่ดอปอลิเฮียนตันดีตูอิตูมาโก้ทายวีมจูซูจีคลีมาเนี่ยนันซิโร่เอเกนกาวะเวลาโร่ซาพันนิยามะมอจิกาวิจิตันจิมยาเลกันปีไลปีปอลิยานาหนีกาวเยล่ะဟုတ်မေးသည်တင်းနောက်တွင်သူပါစကားမှဆက်ပြောခွင့်မရပေါ်လီယန်နာသည်အခန်းထဲဝင်မိလျင်ပင်အပြေးကလေးသွားကစူးမှွေရာနှင့်တာပမာပြုတင်သောသူ့တော်ကြီးပေါင်ပေါ်သို့ပြည့်၍ထိုင်လိုက်ပြီးဖြစ်လေသည်အန်ဒီပေါ်လီအန်ဒီပေါ်လီသမီးကိုအန်ဒီပေါ်လီနဲ့လာနေခွင့်ပြုတာကိုသမီးဘလို့ဝမ်းသာမှန်းမသိဘူးသိလားသမီးလေထောက်ပံ့ရေးအသင်းကမိမကြီးတွေနဲ့ကြီးနီးလာရတာခုလိုအန်ဒီပေါ်လီတို့နန်စီတို့ဘာလို့နဲ့နေရတော့မယ်ဆိုတော့လေသမီးဖြစ်တိတ်ပျော်တာပဲဟုတ်ရှိုက်တော့ဖြစ်ပြောသည်ဒေါ်ပေါ်လီသည်သူ့ကိုဖတ်ထားသောလက်ကလေးများကိုဖြီးဖို့အားထုတ်ရင်းဟုတ်ပါလိမ့်မယ်ညီထောက်ပံ့ရေးအသင်းကမိမကြီးတွေတော့ငါမသိပါဘူးဟုတ်ပြောကမျက်မှောင်ကျုပ်၍တကားကနန်စီအားလှမ်းကြည့်လိုက်ပြီးနန်စီနင်းသွားနိုင်ပြီပေါ်လီယန်နာကောင်းကောင်းရနေစမ်းနေဘလိုနေရဆိုတော့ငါမကြည့်ရသေးပါဘူးဟုပြောလိုက်၏ပေါ်လီယန်နာသည်ဟဟပပက်ကလေးရလိုက်ကချက်ချင်းနောက်သို့ဆုပ်လိုက်၏ဟုတ်ပါရဲ့အန်တီမကြည့်ရသေးဘူးသမီးကလှတော့မလှဘူးနော်မျက်နာကမဲကြောက်တွေနဲ့ပဲအော်ဒါထက်ဒီအင်ကြီးအနီကွက်နဲ့တတော်စစ်ကအဖြူကွက်တွေနဲ့အတွင်းကအနက်စကြီးအကြောင်းပြောရအောင်မယ်မမနန်စီကိုတော့ပြောပြပြီးအဖေကလေကဲကဲညီးဖေဘာပြောတယ်ဆိုတာထားလိုက်ပါညီးမတက်တာပါတဲ့ထင်တယ်ဟုတ်ဒေါ်ပေါ်လီကစကားကိုခက်ပြက်ပြက်ဖြက်၍ပြောလိုက်သည်ပါတော့ပေါ့အန်တီပေါ်လီရဲ့သမီးကိုထောက်ပံ့ရင်းအတင်းကမိမကြီးတွေကဝယ်ပေးလိုက်တဲ့တန်တစ်တာလှလှလေးပေါ့အထဲမှာတော့သမီးပိုင်ပစ္စည်းရတို့တိတ်မပါပါဘူးခုတလောအလူကံပစ္စည်းတွေရောက်တာကလည်းမိန်းကလေးငယ်ငယ်လေးတွေအတွက်အဝတ်ထည်ကတိတ်မပါဘူးလေတက်တာထဲမှာတော့ဖိဖိစာအုပ်တွေကြီးပါပဲမစ္စတာဝိုက်ကဒါတွေသမီးယူသွားတင်တယ်ဆိုလို့လေသိလားသမီးအဖေကပေါ်လီယန်နာဒေါ်ပေါ်လီကခက်ဆက်ဆက်လေးဖြတ်ခေါ်လိုက်ပြီးအခုတည်းကတခါတည်းနားလည်ထားရမယ့်ဟာတခုရှိတယ်။ဘာလဲဆိုတော့တို့ကိုညီအဖေကြောင့်ပျော့ပျော့မနေဖို့ပဲဟုပြောလိုက်သည်။ကလေးမသည်တိတ်တိတ်ခါအောင်ပစ်သက်တစ်ချက်ရှိုက်လိုက်မိ၏။ဘာဖြစ်လို့လဲအန်တီပေါ်လီ။သူကမရေတရေမီတော့ဒေါ်ပေါ်လီကစကားစကိုအလင်းအမြန်ဖြတ်ပစ်လိုက်သည်။အခုညီခန်းကိုသွားကြမယ်။ညီတစ်တာတော့ရောက်နေပြီထင်တယ်။တက်တာပါရင်အပေါ်တင်လိုက်လို့တင်မိုးတီကိုပြောထားတယ်ကဲလာငါနောက်လိုက်ခဲ့ပေါ်လီယန်နာသည်စကားထောမှဆက်မပြောတော့ပဲသူ့တော်သွားရသူလှဲ့၍လိုက်လာခဲ့သည်သူ့မျက်လုံးများမှာမျက်ရည်များပြည့်လျက်ရှိတော်လဲသူ့မျက်နှာမှာမော်လှဲ့ရတာရှိသည်အေးလေသူကအဖေအကြောင်းမပြောစေချင်တာကိုလည်းဝမ်းသာရမှာပဲထင်ပါရဲ့အဖေအကြောင်းမပြောရတော့ငါစိတ်လေတက်တာရရတာပေါ့အန်ဒီကလည်းဒါကြောင့်ပဲအဖေအကြောင်းမပြောနဲ့လို့ပိတ်ပြနာဖြစ်မယ်ထင်ပါရဲ့ဟုတ်တွေးမိကသူ့အတော်ဤစင်နာမှုကလေးကိုသဘောပေါက်ကမျက်ရည်များကိုတင်းဆဲ၍ဘေးပတ်ဝန်းကျင်ကိုစိတ်ဝင်စားစွာလှည့်ကြည့်လိုက်လေသည်ပေါ်လီယန်နာသည်လေကားအတက်သို့ရောက်လာသည်သူရှိတွင်သူ့တော်ဤပိုးနှက်အဝတ်ထည်တရွှမ်းရွှမ်းမြည်လျက်ရှိသည်သူ့နောက်တွင်ကပွင့်နေသောတကားတစ်ခုရှိ၍အခန်းထဲရှိကျမ်းမော်တွင်ခင်းထားသောအယောင်နှုတ်နှုတ်ကော်စောများနှင့်ဖဲဆအုပ်ထားသောကလထိုင်များကိုမြင်ရသည်သူ့ခြေထောက်ကမူနင်းသွားလျင်ရေမော်ရေနှိပ်ပင်ကလေးများကဲ့သို့နူးညံ့သောကော်စောရှိ၏ရှေ့နောက်ဝဲရာတွင်ကရွှေပောင်နှင့်ပကြီကားများဇာခန်းစီပပကိုထိုးဖောက်ဝင်နေသောနေအောင်ကြီးများသည်သူ၏မျက်စိများထဲတွင်လက္ခဏဲလက္ခဏဲထုံးဝင်လျက်ရှိသည်โอ้แอนดี้ปอลลี่แอนดี้ปอลลี่ไอ้จี้ก็ไต่ไต่กูหล่าดาเว้ยเนาะไอ้เหล่าชั้นตาดาแอนดี้ไต่วันตายามาเว้ยเนาะเลกาไถ่ตุยောက်หนีไปဖြစ်တော့ดอปอลลี่ก็ยกตะแยแห่จี้ไล่ပြီးปอลลี่ยานาหุงาแซ่ๆซูไล่อีดีโลပြောရသလားปอลลี่ยานาแอนออปาရဲ့หุလဲမန်မဲလိုက်ดิปอลลี่ยานาကတကယ်ပဲน้ําမလဲသလိုဘာဖြစ်လို့လဲแอนดี้ปอลลี่แอนดี้วันမตาဘူးလားหุမေးသည်မတာဘူးပေါ်လီယန်နာဖျားသခင်ကတင့်လျော်တယ်လို့အနှင်းနဲ့ကောင်းကျိုးချမ်းသာတွေကိုအကြောင်းပြုပြီးမာမာနာတိုက်ရင်အပြစ်ဖြစ်တယ်ဆိုတာတော့သိပါသေးတယ်အထူးသဖြင့်ဥစ္စာပစ္စည်းကိုအကြောင်းပြုပြီးကြော်လိုက်ရွှင်လိုက်မရှိပါဘူး
ดอบอลีดีข้ามาตัวพี่บีอัตราโคสีดูตัดต่อเหล็กายินดูลากเกอีคลีมากูดีอัตราโคกันนั่นด้วยท่ามีตีอัตรายักคุ้มมาตัววันตาดีอาสางารอตัวตูมาลีกูตัวเนื้อเวนัยตมยาเวดอนยารินทายันเนี่ยเอ็งเด็กอ่ะอโพดันพิสิมยากูคลีมุสอลีพิสิมิสูเยอีอัตราโคข้ามาท้าบูสักกูเกจิมพิตียักคู่ปอลียานากาคงชินารีใจเด็ดดีตุ๊กซี่ไอ้กูอาสากระเอกพบยานีรอตุ๊กจ๋วซีเซนท่าดีขึ้นมาป้าอาสาวยามมาไม่ชิดดีกูเป็นกางเกงดีหูอ่อมีลายมีปอลิยานาอีเชิดเอากระเอกจะส่งกาตุ๊กจ๋วอีน้องมาตัวละสว่าไล่เสียชิดลูกเป็นตุ๊กอีมีลมพยาธิส่งกาเลยอีมีอันอ้อเวกางดีเอ็งจีอัตรุ่งเวจีเสียกางดีอัลลาปาปิสีสิ่งเหวินซาจาปิสีมีกูตะคุตุลิมามันลุยอาองเวียเป็นเลตุจีเลียชิบิดีตุอิสิเทรุงามันจามีติยารอมีพิตอปุ๊กซาตะคุอีอัพเทโกตะเทเทเนชาจิเนมีดีตุรุพิตังเกดีสังเจตอรกามาจีมีอันเนมีดีตะกาอีนาวกวยรุงตุเนยามีอาคันชิลิมีนีตุอิอาคันสุยานายตุเดียวเทไวตุใจตะโลนีนายโดตุนิตะญะโนยาโดลัปปะโดคันสีมยากอซอมยาปะจีกามยาเนตะซาสินโดอาคันหุตุไซซอเนมีอิตุอิอะโดดิยุตติยะตะกาตะคุกูพื้นไลบีเหลกาตะคุกูตะไลเปลี่ยนเลยดิดีมาร่อบ้ามาจิเสียเต็มชิตะแฟตะเฉ็ดတွင်บลานายันมยาชิอิเหลกาไถ่တွင်มูหมองเนดอเนียเปี่ยนมยาอโมกะจ้ําเปลี่ยนอธิจายาดองจ้ามยาเนมะเยมะตั่วไหนอองมยาหล่าซาโดติตตามยาสีทาติเนียมยาโกตุยาติหล่าไอนิตะเพ็ดอัตตชูโลมัวตะโลผิดกาข้องกูม่วนไลมิติโทเนียรินตุอดอติไล่หยาบะมาตะกาตะคุพ่นไลติโกเมียนไลยาติแกโปลิยานาอะราญีคันเมอะริมาญีติตาลิชิลิเยตอกปาแกเยล่ะโปลิยานากอัตตมะถั่วเปข้องแหน่ปะติตุเมลงมะมาวายเลยะจ้องนั่นติอะตวินส่องณีจะลิติตุอดอกาညမှောင်ကျုပ်လိုက်ပြီးပေါ်လီယန်နာငါကတခုခုမင်းရင်ပါဇက်ကဖြေတာကိုကြိုက်တယ်ခေါင်းကဖြေတာမကြိုက်ဘူးကြားလားဟုတ်ပြောသည်ဟုတ်ကဲ့ပါအန်တီပေါ်လီအေးအဲ့လိုမှပေါ့ဟုတ်ဆိုကမျက်နှာတုပ်ပွားနဲ့ရေတကောင်စတီတို့ကိုလှမ်းကြည့်လိုက်ရင်ညီလိုတာအားလုံးဒီမှာရှိပြီထင်တယ်တတတာရဲဟာတွေကိုပြီးနေရာချဖို့နန်စီကိုလွှတ်လိုက်မယ်ညနေစာကို6နာရီမှစားတယ်ဟုတ်ပြောပြောဆိုဆိုအခန်းထဲမှာထွက်ကလေကားတစ်လျှောက်ဆင်းသွားလေတော့ဤဒေါ်ပေါ်လီဆင်းသွားပြီးတဲ့နောက်ပေါ်လီယန်နာသည်တခဏမျှငြိမ်သက်စွာရက်လျက်သူ့နောက်ကိုလိုက်ကြည့်နေမိ၏ထို့နောက်သူ့မျက်စိအစုံကိုဗလာနယံဗလာချမ်းပြင်းနှင့်ဗလာပြင်းထဲမှစီသူလှည့်လိုက်၏နောက်မကြာမီရက်များအတွင်အနောက်ဘက်ရှိသူ့အိမ်ကအခန်းကလေးထဲတွင်သူနှင့်အတူရှိခဲ့သည့်တက်တာကလေးစီသူလှည့်ကြည့်မိသည်ပြီးတော့သူ့မျက်နာကိုလဝါအဆောင်ပြက်အုပ်ခါတက်တာလေးအနေတွင်ဒူးထောက်ချလိုက်မိလေသည်မိနစ်အနည်းငယ်အကြာနန်စီတက်လာတော့သူ့ကိုဤနေရာ၌ပင်တွေ့ရသည်အိုးအိုးဖြစ်ရလေကလေးရဲ့ဟုဆိုကကျမ်းပေါ်သို့ထိုင်ချရင်ကလေးမကိုအตาရပွေယူလိုက်၏ဒီလိုတွေ့ရလိမ့်မယ်လို့စိုးရိမ်နေတာတကယ်တကယ်ဟုတ်လေပြော၏ပေါ်လီယန်နာသည်သူ့ကောင်းကိုခါလိုက်သည်မမနှစီရဲ့တမီးကဆိုးလို့ရုံးမာလို့နေမှာပဲအတော်ကိုရုံးမာလို့ပေါ့အဖေကိုလေတမီးထက်ဖျားသခင်နဲ့တမန်တော်တွေကပိုပြီးလူတယ်ဆိုတာကိုနားလဲအောင်တွေးလို့မရဘူးမမရဲ့သူတို့မှလည်းလိုတာမဟုတ်ပါဘူးအေးဟုတ်နန်စီကခတ်မမတင်ညာလိုက်သည်အိုးမမဘလို့ပြောလိုက်တာလဲဟုတ်ပေါ်လီယန်နာကအထိတ်တလန့်ဆိုလိုက်တော့သူ့မျက်နှာလေးလဲခြောက်သွား၏နန်စီကရှက်ပြုံးပြုံးကသူ့မျက်လုံးသူပုတ်လိုက်ပြီးမမကအလကားပြောတာပါကွယ်ကဲကဲတော့ပေးဒီထက်ကအဝတ်တွေထုတ်ရအောင်ပေးပေးဟုတ်ဆိုလိုက်၏ပေါ်လီယန်နာကမျက်ရည်ဆက်လက်ကပင်တော့ကိုထုတ်ပေးလိုက်သည်အထဲမှာဘာမှတော့တိတ်မရှိပါဘူးဘာမှမရှိတော့ရှင်းရတာမြန်နာပေါ့ဟုတ်နန်စီကဆို၏ပေါ်လီယန်နာကရွှင်ပြစွာပြုံးလိုက်၏ဟုတ်သားပဲဒါကိုတမိဝမ်းတာရမှာပေါ့နော်
หุบเจาะนาซีก็น้ำเลยตัวเงี้ยจีนี่ดีเอป๋อเอป๋อหูยรอยาวว่าเพียงมีเดียดีนั่นสิอีจริงเลยมูจ้าจะตายได้กับพี่ซีมยาโก้ทั่วยุ่นี่อาชาทายาดีมาไม่จ้าวพี่ซีมยาสุดีมาสาวอุ้มยาพาที่ท่าโตอาจวิ่งกับวิ่งยาเนี่ยยังเส้นเกมแม่ชาจ้าโตอาปอวิ่งเนี่ยเงือดูดับเชยปอลี่ยานาดีจงชวนสาวเองไปดูเรื่องวิ่งยาพี่ชายไล่สาวอุ้มยาโก้จะไปบอกพี่จริงไล่เอาข้าวิ่งยาโก้ปีโรอันสวยเรียบเทไลเน่ลงมีอายุนี่เลยดิอตันจาเลยยดีแค่เลยกะตะเกียงเขาเนี่ยแข่งกันเลยเพื่อแม่มาใหม่เขาผู้ลายหุไม่ไล่ดินาซีก็ไม่พี่ตาเรียนเขาเงาตัวเลยลูกชกนี่แห่งตัวดิปอลียานาดิปีโรน่ารู้ยากค่ะถ้ากับพามีอาเมชิตอนนี้ก็ไม่จะมันจีนเลยดินยามาแม่ไม่ชีดาโก้แต่มีวันตาในมาเร่แม่ไม่ชีดอแต่มีเมียนาการแม่เจ้าตัวโก้มันไม่ยากหรอกบัวนั่นสิอีประจำมาทุสันต์ต่ออันตันตะจันทว่าไรโตโต้ปอลียานาการเลจิไลโต้แต่ตาเรตุข้องเปลี่ยนหัวท้าไลตีน้องมินเน่เนี่ยจ้ารอปอลียานาดีประเดี๋ยวเป้าตะคุอันนี้เรื่องยากค่ะเปลี่ยนชื่อสารละครดีอยู่ชื่อมิวส์หาออนไลน์ดีโอจีจังมาม่านั่นสิแต่มีแต่ดีไม่ทามีบุจีจังฮู้เวจีกูจีไรซะแต่เป็นวีไอ้หนุ่ยเนี่ยวิจังอ่ะชนีเนี่ยมีเยอะเลยงวยยองเจ้าลูโอ้มาม่านั่นสิเอ๋ดีลูกหามยูจีเสียชินีปจีก้าปตุลูอมเลยเหรออันนี้ปอลีก้าแต่มีกูดีแค่ไปละแต่มีแต่หวานตาลาเวนันซี่ก็จีไลโต้นันซี่ดีชายเวชายเวงูเนติโกตุยาลียาปอลียานาก้าเทเลอันออยาบีตุ่นแทนตัวชิกาตัวเมดีมาม่าบาพิลโลเลห์เองบาเลจ้าจ้านกูก้ามาม่าแข็งลายมาม่าเฮาล่ะเบก้าล่ะมาม่าแข็งยามเลยนันซี่ก้ายี่ยี่ตัวเองตัวตานิสูไลบีตมีเล่เล่ဒါကဲသမီးလေးဟာနှက်ပြေကတိုက်ရိုက်ဆင်းလာတဲ့သူတော်စင်မလေးမဟုတ်ရင်ဟုပြောရင်ကခေါင်းလောင်းတီး၍ခေါ်တန်ကြားသဖြင့်ဘုံကနေချကအခန်းထဲကပြေးထွက်ရင်တတိုင်းတိုင်းပြေးဆင်းသွားလေ၏တယောက်ထဲကြံ့ရသောအခါသူ့ပချီကပြတင်းပေါက်စီသို့ပြန်ရောက်သွားသည်ခဏကြာသောအခါသူသည်တကားကိုလက်နှင့်ထိကြည့်သည်အသက်ရှူကြအောင်လှောင်ပိတ်နေစဉ်ကိုကြာရှည်တီးခတ်နိုင်စွဲရှိဟန်မတူတော့သူ့လက်ဖျားနဲ့အသာတွန်းကြည့်တော့ရွေ့တက်သွား၍သူ့ပျော်သွားသည်နောက်ခဏကြာတော့ပြတင်းပေါက်တစ်ခုလုံးပွင့်သွားပြီးပေါ်လီယန်နာသည်အပြင်သို့ကိုယ်တစ်ပိုင်းထွက်၍မိကလက်ဆက်ချိုအေးတော်လေးကိုတောက်ရှူလျက်ရှိလေသည်ပြတင်းပေါက်တစ်ခုစီသို့ပြေးသွားပြီးစမ်းကြည့်တော့လွယ်လွယ်နှင့်ပင်ပွင့်သည်ရင်ကောင်ကြီးတကောင်သည်သူ့နှကောင်းနာကကပ်၍ဝင်လာကအခန်းထဲတွင်တဝီဝီပြန်နေလေသည်နောက်တကောင်မီးတကောင်ဝင်လာသည်သို့သောပေါ်လီယန်နာကမမှုတော့သူ့မှာအစ်စ်အစံတစ်ခုတွေ့ထားပြီဤပရင်ပေါက်နှင့်တက်တဲ့တွင်တစ်ကိုင်းများဖြာထွက်နေသောတစ်ပင်ကြီးတစ်ပင်ရှိသည်ဤတစ်ပင်မှအကိုင်းခတ်များသည်ပေါ်လီယန်နာအားဖိတ်ခေါ်နေသောလက်များနှင့်တူ၏ပေါ်လီယန်နာသည်ရုတ်တရက်အတန်ထွက်အောင်ရည်လိုက်သည်ဒါလာတော့ရမယ်ထင်တယ်ဟုတိုးတိုးရင်ရင်ပြောပြီးခဏနေတော့သူသည်ပြတင်းပေါက်ပေါ်သို့ထက်လက်စွာတက်လိုက်၏ထိုနေရာမှအနည်းဆုံးတကိုင်းစီသို့လှမ်းသွားရန်လွယ်သည်ပြီးတော့တကိုင်းများကိုမြောက်လိုတွဲကတကိုင်းမီတကိုင်းသို့ကူပြီးအောက်ဆုံးအကိုင်းသို့ရောက်လာ၏အောက်ဆုံးအကိုင်းမှမြေပေါ်သို့လှုပ်ချရသည်မှာတော့ပေါ်လီယန်နာလိုတစ်ပင်တက်နေကြကလေးများအဖို့တော့အတော်ကလေးကြောက်เสียကောင်းနေ၏သို့သောသူသည်အသက်အောင်ပြီးတမာသောသူ့လက်ကလေးများကိုလွှဲကအောက်ကမြခင်ပေါ်သို့လေးပက်ကြအောင်လှုပ်ချလိုက်၏Now, ကိုကိုမတ်ရွေထကရှေ့နောက်ဝဲရလှည့်ကြည့်လိုက်သည်သူသည်အိမ်နောက်ဖေးသို့ရောက်နေသည်သူရှေ့တွင်ဥယျာဉ်တစ်ခုရှိ၍ဥယျာဉ်ထဲတွင်ခါကုန်းအဖိုးတို့တယောက်အလုံးလုံးနေ၏ဥယျာဉ်၏ဟိုဘက်တွင်တောင်ကုန်းမြင့်မြင့်ကလေးစီသို့သွားသောလူသွားလမ်းကလေးရှိ၏ထိုလမ်း၏ထိပ်တွင်အေယာမကြောက်တုံးကြီးတစ်တုံးနှင့်ထင်းရှုပင်တစ်ပင်ရှိသည်ထိုအခိုက်တန်တွင်ပေါ်လီယန်နာအဖို့ကဘာပေါ်တွင်အရောက်ထိုက်ဆုံးသောနေရာတစ်နေရာသာရှိပါကထိုနေရာသည်ထိုအေယာမကြောက်တုံးကြီးဤထိပ်ဖြစ်ပေလိမ့်မည်ပေါ်လီယန်နာသည်ပြေးရင်
จินเลยจ้าเลยอยู่พ่อโอโก้กุญช่างก้าแต่ไล่นิญญาจ้าใส่ท่าดีแต่เขียนเซ็งๆมาอาจารย์มากุญเปลี่ยนแปลงตัวทว่าเคลียร์ลูกตาลังลีตุยอดตัวมาโมนี่น่าตัวดีตางงเลี้ยกูแองเคยแต่ไล่ดีตัวยารีตัวเซ็งไหนเป็นมามีอาโตนี่นี่ก็เลยทิ้งอาดีอีเจ้าสาวดีแต่แกจะจีรออตอวิวาลาหูเอามีเลยเฉลี่ยดีโทนเอาสังอามเนจ้าตัวอคาเฮรินแดงเองจีอีข้ามาเอาเงินเส้นจะมานายจีดีเช่าเช็ดดีดีดีไล่เลยดีอีนายแดงเช่าเช็ดอีน้าสาวอัชอัดดีเรนนันซีดียันดีสาสาเย่ข้าวหลังกูดีไล่ดีจะเมเน่หน้าเมเน่ต้องเมเน่ตอบบอลเลยดียับมองเจ้ากาจ้ำปิงโกพนักเพชรเข้าไลอีทุนาคัสสะสะเป็นทายามาทายวีข้ามาเอาเวสินจันสีโตตัวกาอปอดุมจิดีตุเซมชิโรดีมาทินชาอีแต่มินิแค่นาโกส่วนทองดีอีนาวเจนเลกาทำเป็นสาขันตุเปลี่ยนเวลาอีนั่นสิฮุขอไลวีนั่นสิเวลารองัดตูมาเน่าจ้าเลยฮุเปล่าไรแต่พี่นันซีก้าตั้วขอยามีแม่ยืนแทนเปล่าเนเน่เน่ตั้วขอผมรู้ยันเนซ่าเป๋เชิงซามเมสุระตู้กูเปล่าท่าเลยอะคุตู้เปล่ากูตู้ขันยามเองน้ากูเชิงมันเอาติงกันซ่าอยู่บ้างตู้เส้นอะไรค่ะตู้กูมีบุหรี่มาหนวานุ่นเน่ป้ามือเบสซาบ้างฮุอะไม่เปล่าอีนันซีก้าฮักแกมามาฮุเปล่าไรดีโทรอากาศแต่ละนั่นสิโก้ทอปอลิสเล่มจีไลมีวิดาตอรออีน่าจะอภิอโซนไอซงเฉินเรนนั่นสินับพัดลีกามาอัชโคแค่สิตัวแต่เคดีตัวภาษามาเลยนวลนุ่นเน็บปามุดเด็ดอ๋อแต่เคเรขลิขมยางงูยูบีคู่เบ้ไอเปียวตัวชาราโก้ฮุยยูเลยแต่ข้าโก้อัตตาจงเพลนไลอีโทนเอาขณะไหนเป็นตูดีแลมเพียออมิดีเฮ้ไปยาวตัวอะไรไปไปมาเลยแต่มีเลยยี่ไปยาวตัวเลยตูดีกระเดียวก็สะตันเตตาเร่ปีโรเร่ตะกาวมจันอากงงจีบีเลี้ยงมาพี่สิงห์อุยเนริงเล่าเล่าหนีโตอโพจีจวนทันตูปีเลยยี่มิสเตอร์จวนมิสเตอร์จวนคลีมาลีมชีราบูเช่ฮู้งูงูยูยูเปียวบีโม่ผมยังเปลี่ยนตัวแล้วไม่ตีบ่าวตูนับปีกาลาราสุระห้องมาบ้าพี่อาลีคลีเอ้คู่เบ้จะมากูนวลนุ่นเนี่ยปั๊มหูเบ้จุ๊ยไล่หลบเปลี่ยวหลุ่ยอคู่สุดตัวก้องเกี่ยมานัดตบดารีบารีสานีบีนี่มาบ่ตะเก้ตะเก้ฮุตายแดนนี่เลยอีอพ่อก็ข้ากูสั่นอยู่ยังไรตัวบีฮู้ล่ะก้องเก่งกูฮู้ล่ะအဖိုးကဥတူတူနဲ့လိုက်ဆိုရင်ရောင်ဆောင်လက်နေတော့နေဝင်တိမ်တောက်များစီတို့အမှတ်မထင်မျှော့ကြည့်လိုက်သည်နောက်တနေရာသို့စူးစိုက်ကြည့်ကပြုံးလျက်နန်စီဘက်သို့ပြန်လှည့်လာသည်အေးဟဲ့နန်စီရဲ့ကောင်းကင်ကိုတက်ဖို့အနည်းဆုံးနေရာကိုသွားတာနဲ့တူတယ်ဒါတကယ်ပဲဟုတ်ဆိုကနေရတော့ကောင်းကင်နောက်ခံဖြစ်ထင်ရှားလျက်ရှိသောလေတဟူဟူတိုက်နေသည့်ကြားထဲကကြောက်တောင်ပေါ်တွင်သူ့ကိုယ်သူမလဲအောင်ထိန်းကရက်နေသောတိတိတတဲတဒံတစ်ခုစီသို့သူ့ဤဖူးထစ်ကောက်ကွေးသောလက်ညှိုးဖြင့်ညွန်ပြလိုက်လေသည်နန်စီကလည်းအမေဒီလိုနဲ့ကောင်းကင်ကိုတက်ပြေလို့ဘယ်ရမလဲနန်စီကိုဒီလိုလောက်သွားလို့ဘယ်လွတ်မလဲဟုတ်တင်ညာပြီးမမကမင်းရင်ပကံနေဆွေးဖို့မမေ့ဘူးလို့လမ်းလျှောက်ခဏထွက်သွားတယ်လို့ပြောလိုက်ပါဟုတ်တွန်အားမှားကသူ့စပင်ကိုကြောပေါ်သို့ခါ၍တင်လိုက်ပြီးလျင်ကွင်းပြင်ကိုဖျက်လျက်တောင်ကုန်းကလေးစီသို့တက်တော်လမ်းအတိုင်းပြေးထွက်သွားလေတော့သည်အမလီပေါ်လီယန်နာလေးရဲ့တမီးလှုပ်လိုက်တာမမဖြစ်လန့်သွားတာပဲနန်စီကကြောက်တုံးကြီးစီသို့တက်လာရင်ပြောလိုက်သည်ထိုအချိန်ကလေးတွင်ပင်ပေါ်လီယန်နာသည်တောက်တုံးကြီးပေါ်မှမစင်းချင်စင်းချင်နှင့်ရှောဆင်းလာကားစဖြစ်၏လန့်သွားတယ်ဟုတ်လားစိတ်မကောင်းမအောင်မမရဲ့တို့ပင်မဲ့မလန့်ပါနဲ့မမရဲ့သမီးအတွက်တော့မစိုးရိမ်ပါနဲ့အမေနဲ့အတင်းကမိမကြီးတွေကလည်းဒီလိုပဲစိုးရိမ်တတ်တာပဲ
นาดตมีเบรอมซูกองกอมมูเปียนยอกลาดาจีเบ้ซอรอมซูหยิงจาดอบูเลนันซีกคลีมายิละกูตุจันจาริญญ่ญ่วยตองกงออโตเปียซินลาหยิงกาดาใบแม้ตมีลีตวาดามัมม่ามาติไลดาเบ้ตวาดามัมม่าแลมะเมียนไลปะดูมาแลมะเปียนไลดออโมโกเมียนผอกปีเปียนตวาดะลาลุตะเก้ตะเก้ฮุเปียวไลติปอลีแอนนากကျော်ရှင်ဆောင်ခုံပေါက်ရိုက်လိုက်လာသည်ပြန်တော့ပြန်လာပဲမမနန်စီရဲ့ဒါပေမဲ့အထက်ကိုပြန်လာမဟုတ်ဘူးပဲအောက်ကိုပြန်ဆင်းလာတာလေတစ်ပင်ကနေဆင်းလာတာနန်စီကရုတ်တရက်ရက်လိုက်ပြီးဟာဘာလုပ်တယ်တစ်ပင်ကနေဆင်းလာတာဗတင်းပေါက်ကလေအဲ့ရောဟဲဟုတ်ပြောကဆက်ရွေ့ပြေးဆင်းလာရင်တမီးရဲ့အတော်များတည်သွားရင်ဘာပြောအောင်မလဲမသိဘူးဟုတ်ဆိုလိုက်၏တိကျင်လားတိကျင်ရင်အန်တီကိုပြောပြလိုက်မယ်လေအဲ့ဒီတော့ဘာပြောလဲဆိုတာမမသိရတာပေါ့ဟုခလေးမကပျော်ရွှင်စွာဆိုလိုက်သည်အမလီတစိမ့်မလုံးလိုက်ပါနဲ့ဘာဖြစ်လို့လဲအန်တီပေါ်လီကဘာမှမဖြစ်ဘူးနေပါစေမပြောနဲ့ तू ဘာပြောမလဲဆိုတာတိတ်မသိချင်ပါဘူးတကယ်ပါဟုပြောလိုက်သည်ပေါ်လီယန်နာကိုအဆူမခံစေချင်၍ပိတ်လိုက်ခြင်းဖြစ်၏လာသမီးလေးရဲ့မြဲ့မြဲ့မမမှာပကံစည်းစရာတွေရှိသေးတယ်သိလားပေါ်လီယန်နာကတော့လက်စာပင်သမီးကူစေးမယ်လေဟုဆိုတော့နန်စီကအိုးမဟုတ်တာသမီးရလဲဟုကန့်ကွက်လိုက်၏အတန်ကြောင်တိတ်ဆိတ်နေသည်အမောင်သည်တရရိတ်ကြလိမ့်ရရှိသည်ပေါ်လီယန်နာသည်နန်စီ၏လက်မောင်းကိုပို၍တင်းကျပ်စွာဖက်လိုက်သည်မမလန့်သွားတာကိုပဲဝမ်းသာရတော့မယ်ထင်တယ်ဒါကြောင့်မမလိုက်လာလို့ပေါ့ဖြစ်ရလေခရေးရဲ့သမီးလေးစားလဲစားရောပေါ့ဒါပေမဲ့မိဖို့ကန်းထဲမှာမမနဲ့အတူပေါင်မုံနဲ့နှုတ်ပဲရမယ်ထင်တယ်သမီးရဲ့တော်လေးကသမီးညစာဆင်းလာမစားတာကိုမကြိုက်ဘူးသိလားဘယ်လာနိုင်မလဲမမရဲ့သမီးကဟိုပေါ်ရောက်နေတာကိုအေးပါဒါပေမဲ့သူကဒါကိုမသိဘူးလေသမီးရဲ့သမီးလေးပေါင်မုံနဲ့နွားနှုတ်ပဲရတာစိတ်မကောင်းဘူးကွယ်โอ้သမီးတော့စိတ်မကောင်းမဖြစ်ပါဝမ်းတောင်းတာသည်ဝမ်းသာတယ်ဟုတ်လားဘာဖြစ်လို့လဲဘာဖြစ်ရမလဲသမီးကပေါင်မုံနဲ့နွားနို့ကြိုက်လို့ပေါ့ပြီးတော့မမနဲ့လည်းအတူစားရမှာမဟုတ်ပေါ့ဒါအတွက်ဝမ်းသာရတာတိတ်မခတ်ပါဘူးသမီးဖို့တော့ဘာအတွက်မှဝမ်းသာရတာခတ်မှာမဟုတ်ပါဘူးဟုနန်စီကပြောသည်ဘာမှအစင်းတစားမရှိတော့ထက်ခိုးကလေးကိုကြိုက်နိုင်လောက်အောင်တတိရှိတော့ပေါ်လီယန်နာအဖြစ်ကိုတွေးပြီးတော့ရင်ထဲတွင်တစ်ဆွတ်ဆုဖြစ်မိသေးသည်ပေါ်လီယန်နာကတော့ဖြင်းညှင်းစွာကြီးလိုက်လေသည်အဲ့ဒါကစားနီတစ်မျိုးပဲသိလားကစားနီဟုတ်လားဟုတ်တယ်ဝမ်းသာတဲ့ကစားနီလေဘာရင်းမြန်လျှောက်ပြောနေရလဲသမီးရဲ့အဲ့ဒါကစားနီတစ်မျိုးလေမမရဲ့ဖေကတင်ပေးခဲ့တာကစားရတာတကယ်ပြောစရာကောင်းတယ်ဟုပေါ်လီယန်နာကပြန်ဖြေသည်သမီးတို့လေငငယ်ကလေးတွေကစပြီးအဲ့ဒီကစားနီကိုအမြဲကစားလာတာထောက်ပံ့ရင်အတင်းကမိမကြီးတွေကိုသမီးကတင်ပြီးတော့သူတို့လည်းကစားကြတယ်တချို့ပေါ့လေအဲ့ဒါကဘလို့လဲကစားတာနဲ့တော့မတူပါဘူးပေါ်လီယန်နာကရည်ပြန်သည်ရည်ပြီးတော့တပြင်းလန်းချလိုက်သည်ပြီးတော့မှောင်စားပြုတ်လာပြီဖြစ်သောစည်းစာရောင်တွင်သူဤမျက်နှာကလေးကညှိုးလျက်နေသည်ကိုမြင်ရပေသည်ဒီလိုလေသမီးတို့စီကိုသာသနာပြုအဖွဲ့ကပို့တဲ့အလူကံပစ္စည်းတွေထဲမှပါလာတဲ့ဂျိုင်းတောက်ကလေးကစပြီးကစားတက်လာကြတာလေဂျိုင်းတောက်ဟုတ်တယ်သမီးအယုတ်ကလေးလိုချင်တာလေဒါနဲ့အဖေကအဲ့လိုစာရေးလိုက်တယ်ဒါပေမဲ့ပစ္စည်းတွေရောက်လာတော့အယုတ်တော့မပါဘူးဂျိုင်းတောက်ကလေးပါတယ်လို့အကြောင်းကြားစာရတယ်ဒါနဲ့ပို့တဲ့သူကလည်းလိုလိုမမယ်ဆိုပြီးထည့်ပေးလိုက်တာအဲ့ဒီတုန်းကကစားနေစတာပဲအဲ့ဒါဘာကစားနေလဲမမဖြစ်နားမလဲပေါ့နန်စီကစိတ်ရှည်တယ်လို့ပြောသည်ရှိတာပေါ့ဒီကစားနေကဝမ်းသာစရာရှာကြဖို့ပဲဥစ္စာဘာပဲဖြစ်ဖြစ်ပေါ့ဟုပေါ်လီယန်နာကခြေပလိုက်ပြီးသမီးတို့အဲ့ဒီကလေးကအဲ့ဒီဂျိုင်းတောက်တွေနဲ့စပြီးဝမ်းသာတဲ့ကစားကြတာဟုဆက်ပြောသည်အဲ့ရောအယုတ်လို့ဂျင်နာဂျိုင်းတောက်ရလို့တော့ဝမ်းသာစရာရှိမယ်မထင်ပါပေါ်လီယန်နာကလက်ခုပ်တီးလိုက်ပြီးရှိတာပေါ့ရှိတာပေါ့တမီးလည်းအဆောက်ကတော့မတွေးမိဘူးမမနန်စီလိုပဲနောက်တော့အဖေကပြောပြရတယ်ဟုဆိုလိုက်သည်နန်စီကဒါဖြင့်တမီးကလည်းမမကိုပြောပြစမ်းမအောင်ဟုဖြက်ပြောလိုက်သည်ဟာဟာဟာတမီးဒီချမ်းတောက်တွေကိုတုံးဖို့မလိုတာကိုဝမ်းသာရမယ်လေပ
พอลียานาก็เอาเงินวินจ้าจ้าสู้ไล่ไปตีเหรอว่าเร่มามาเย่ฮุสับเจอดีนั่นสิก็พอลียานาอาจะอันตรองเงี้ยมั่งจีนจันจันเพ่เพ่เอฮุสมิดีพอลียานาก็จันจันเพ่เพ่ไม่ฮู้ฮุมามานั่นสิเจ้าเสียก้าวเนฮุสู้ไล่ไปอันนี้เกรงกันซะไปแต่มีรูดีกษานียาลาลาบ่วันตาเสียกูชายาคลีลีเจ้าเสียก้าวลีลีไปอภิกะก้องเกบงูตัวรอท้าไปยังติงาไม่มาจีรุ่นเนี่ยใจยิ่งแค่เด็กขามิวมาบ่หุสับเยอะดีเอ๊ะเฮ้ยเด็กบ้ามาไม่ใช่เด็กเอ็งขามูนากะแค้นสักคลีเด็กเทท้าขยันเด็กขามิวพิพิบบ่หุนั่นสิกะโตตาแต่เนี่ยสูไลดีปอลียานาตะเป็นชามีอีอสากะรอเข้าป่าเลยอโตขับป่าเลยตะมีเดียวเด็กไปอ้างเงินเด็กขาเลยพิลูป่าเลยดีโลกซานี่กูกซาจินใส่เต็มชีรากะก้าวหน้าล่าๆเลยกูเลยรู้จริงในร้องหมู่ท่านเนี่ยตะมีแม่แท้มาตะมีเมน่าปอกาแม่เจ้าตัวกูมีอ่ะเต็มมงนากูตีอ่ะเลยบิดินปอกกะจี้ไล่ต่อเต็มละเปจีกาโลชูกวนกูมีอ่ะเลยไอ้รอบมาวันตาเสียกูชาลุตุ่ยเลยวันตาเสียกูดาไล่ชาเนี่ยเลยตะชาตะพะกะหาริกูไม่มีนิดะเดอายุรู้จริงน่ะမျိုးกูปอเลยนันซีก็เลซองแดกตั่วลาတော့အလုံးကိုမျိုးချရန်စူးစားရင်အင့်ကနေအတန်ထွက်သွား၏အများအားဖြင့်တော့တိတ်မကြပါဘူးအခုလိုတိတ်မစင်းစားရပဲပေါ်လာတာပဲကစားနေတာဖြစ်နေတာကိုဒင်းကြီးကတိတ်ချက်ဖို့ကောင်းတဲ့ကစားနေမှုအဖေနဲ့သမီးနဲ့ဆိုဂျာကိုတိတ်ကြိုက်တာဒါပေမဲ့အခုဆိုကစားဖို့အဖို့မရှိတော့နည်းနည်းခတ်မယ်ဗောဟုတ်ပြောပြီးအန်တီပေါ်လီကတော့ကစားမှာပဲထင်ပါရဲ့လေဟုတ်ဆက်ပြောသည်နန်စီကအတန်မထွက်ပဲစိတ်ထဲမှာကျင်းစဲရေရွတ်လိုက်ပြီးတခုခုကိုဆုံးဖြတ်လိုက်ဟန်ဖြင့်ဒီမှာသမီးလေးပေါ်လီယန်နာရဲ့မမကဒီဟာကိုကောင်းကောင်းကစားတတ်မလားတော့မပြောတတ်ဘူးကောင်းကောင်းကစားမယ်လို့လည်းမပြောနိုင်ဘူးဒါပေမဲ့ကစားမယ်ကွယ်တတ်သိ၍မှတ်သိနဲ့ကစားမယ်တကယ်တကယ်အတတယောဆိုလေသည်ပေါ်လီယန်နာကနန်စီအားဝမ်းသာအားရဖက်လိုက်ပြီးဒါမှမမနန်စီကတိတ်ဟန်ကြတာပဲတမီးတို့တိတ်ပြောမှာပဲနော်ဟုတ်အွန်လိုက်သည်နန်စီကတန်တရားဖြစ်လျက်ကပင်ပြောရမှာပါပဲတို့ပေမဲ့မမကိုတော့တိတ်အာမကိုနဲ့နော်တိလာမမကကစားတာဆိုဘာမှတက်တာမဟုတ်ဘူးဒါပေမဲ့တမီးလေးနဲ့ကစားဖို့အဖော်ရအောင်လေမမဒီဟာတော့တအားစူးစားပြီးကစားမယ်ဟုခရီးပေးလိုက်ပြီးသူတို့နှစ်ယောက်သာမီးဖို့ခန်းထဲသို့ဝင်ခဲ့ကြလေသည်ပေါ်လီယန်နာသည်ပေါင်မုတ်နှင့်နွားတို့ကိုအားရပါရစားသည်ပြီးလျင်နန်စီကအကြံပေး၍အန်ဒီပေါ်လီထိုင်၍စာဖတ်နေသောရှေ့ခန်းထဲသို့ဝင်သွားလိုက်လေသည်တော်ပေါ်လီသည်အေးဆက်ဆက်ပင်မော်ကြည့်သည်ပေါ်လီယန်နာညနေစာစားပြီးပြီလားဟုတ်ကဲ့အန်ဒီပေါ်လီရောက်ရောက်ချင်းမီးဖို့ခန်းထဲမှာပါမုံနဲ့နွားတို့ပဲကြွေးခိုင်းရတာငါစိတ်မကောင်းဘူးပေါ်လီယန်နာဒါပေမဲ့သမီးတော့တကယ်ဝမ်းသာတယ်အန်တီပေါ်လီသမီးကပါမုံနဲ့နွားတို့ရောကြိုက်တယ်မမနန်စီကလည်းတိတ်ချစ်တယ်ဒီအတွက်နဲ့တော့အန်တီပေါ်လီနည်းနည်းမှစိတ်မကောင်းမဖြစ်ပါနဲ့ဒေါ်ပေါ်လီသည်ကလထိုင်ပေါ်တွင်ရုတ်တရက်ကိုကိုမမတ်ထားလိုက်ပြီးပေါ်လီယန်နာအခုအဲ့ချိန်ရောက်ပြီးညီးလဲပင်ပန်းပြီးမနှက်ဖန်မှအချိန်စရင်လောက်ကြမယ်အဝတ်စားကိုလည်းစစ်ဆေးကြည့်ပြီးညီအတွက်ပါဝယ်ရမယ်ဆိုတာကြည့်မယ်။နန်စီစီကဖျောင်းနိုင်တောင်းထုံပြီးကောင်းကောင်းကြိုင်သွားမနှက်စာကို9နာရီခွဲမှစားတယ်။စဉ်းစားဖို့မမေ့နဲ့ကဲသွားတော့ပေါ်လီယန်နာကလုံနေကြအလုပ်တစ်ခုလုပ်ပြီးသူ့တော်ကြီးဘေးသို့ကပ်လာပြီးတယုတ္တိယဖတ်လိုက်သည်။ဒီမှာအခုထိတော့သမီးဒီမှာပြောပါရဲအန်ဒီပေါ်လီနဲ့နေရတာကိုပြောမယ်ဆိုတာလည်းသိပါရဲဒီကိုမလာခင်ကလည်းပြောမှာပဲဆိုတာသိခဲ့တာပါပဲသမီးတော့အိတ်တော့မယ်နော်ဟုတ်ရွှင်ပြစွာပြောရင်အခန်းထဲမှပြေးထွက်သွားသည်ဒေါ်ပေါ်လီသည်အံ့အားသင့်၍ကြံရရာမှအံ့ပါရဲ့တော့တကယ်ရှားမှရှားပါပဲဟုတ်ဆိုကမျက်မှောင်ချုပ်လိုက်ပြီးသူ့ကိုအပြစ်ပေးတာဝမ်းသာတဲ့ငါကလည်းစိတ်မကောင်းဖြစ်ပါနဲ့တဲ့ပြီးတော့ငါနဲ့နေရတာပြုံးမှာပဲတဲ့အံ့ပါရဲ့တော့တကယ်ဟုတ်ရေရွရင်ဖလားဆဆာအုပ်ကိုကောက်ကင်လိုက်သည်15မိနစ်ခန့်အကြာတွင်အချာကိုကလေး၌ကအားငယ်လျက်ရှိသောကလေးမပေါ်လီယန်နာသည်အိယာခင်များကိုတစ်တစ်ပအောင်ဆုပ်လျက်ရှိုင်ရင်ကောင်းခင်တမန်တွေကြားရအဖေရဲ့တမီးနည်းနည်းကစားလို့မရဘူးဆိုတာသိပါတယ်။ဒါပေမဲ့အခုလိုအမြင့်ကြီးကမှောက်မှောက်အခန်းထဲမှာတယောက်တည်းအိယာတဲ့အခါမျိုးမှာဝမ်းသာစရာရဲ့လို့
พี่กูไรเนาชาลุด้วยไม่มาเข้าป่าอูแนนซี่อนาพี่พี่อันดีบอลีนาพี่พี่ส่วนใหญ่ต่อเอามาบ่ฮุโซเลียชิเลอีเอาเถอะมีโบกันได้ด้วยงาแนนซี่ดีนอกจากนี้ต่อเล่ามีกูอันยันเล่าเย่ร้านูใจแดงตัวเอาไว้ในดูทุยเซียอายุลูกเจนองใช้เท่าไหร่ล่ะกูวันตาเสียชาเร่อยู่บ่บ่กระซานิมิวเน่งาโกงาคลีมาเน่ปี้เสียป้องเสียเจ้าสองพี่เอาเล่ายามเอ๋ยสุรงาเล่นล่องเมกเว่ยตะเก้ตะเก้ฮุเยี่ยยุ่นนี่ดิตุเอี่ยนูล่ะรอขวัญนายทูกานี่ปีพี่อีตุขันปะเด้บ่าวญามาอนาบัดเน่ตองบัดโตรินชื่ออยู่ณีกูร่อไม่มีอ่ะดินิวไซน์นี่ตอนนั้นน่ะอีก้องเกินปลาก็တော့မြင်ရသည်ဖြစ်ရယနေ့ရာသီဥတုတာယာမြေကိုသိသည်အခန်းကလေးမှာယခုအနှဲငယ်အေးများသည်နနက်ခင်းလေစိုးဤကလေးကလည်းတိုးဝင်တိုက်ခတ်လျက်ရှိသည်အပြင်ဘက်တွင်ကငှက်ကလေးများသည်ပျော်ရွှင်စွာဒစီစီမြည်လျက်ရှိကြပြီပေါ်လီယန်နာသည်ပြတင်းပေါက်စီသို့ပြေးသွားပြီးငှက်ကလေးများကိုစကားပြောသည်ထိုနောက်အိမ်အောက်ကဥယျင်တဲရှိနှင်းစီပင်တွေကြားထဲသို့သူ့တော်ရောက်နှစ်နေပြီကိုမြင်ရ၏ထို့ကြောင့်တွက်လက်ဖြက်လက်စွာမျက်နှာတဲ့အဝတ်စားလဲလျက်သူ့တော်ထန်သွားရန်အမြန်ပြင်ဆင်နေသည်အထက်ကိုလေကားမှအပြေးဆင်းလာခဲ့သောပေါ်လီယန်နာသည်တကားများကိုဟင်းလင်းဖွင့်၍ထားခဲ့သည်ဂျင်းကျန်တစ်ချောင်းပြေးခဲ့ပြီးတဲ့နောက်လေကားတစ်ခုမှဆင်း၍အိမ်ရှိသို့ထွက်သောတကားကိုဖွင့်ပြီးတိုင်းကနေပြန်ပိတ်ထားခဲ့ကဥယျင်တဲသို့လှက်ပတ်ပြေးခဲ့သည်ထိုချိန်တွင်သူ့အတင်တော်ပေါ်လီသည်ခါကောင်းအဖိုးအုံနှင့်အတူနှင်းစီယုံတစ်ခု၌ငုံကြည့်နေသည်ပေါ်လီယန်နာသည်ရွှေမျိုးစွာတခိခိရင်ရင်သူ့အတော်ကိုပြေးဖက်လိုက်လေသည်အန်ဒီပေါ်လီအန်ဒီပေါ်လီဒီလိုမနဲ့မျိုးဆိုတမီးတော့အလကားနေရင်ဝမ်းသာနေတာပဲတော်ပေါ်လီသည်သူလေပင်ကိုဟင်းလေးခိုထားသောပေါင်90အလေးချိန်ကိုဆွဲလျက်ကိုကိုမက်ရန်အားထုတ်ရင်းကပေါ်လီယန်နာဖဲဆန်းဝမ်းသာတာကိုဒီလိုလုပ်ရသလားဟုငေါငန်းလိုက်သည်ကလေးမသည်ခြေပြားထောက်၍ချလိုက်ပြီးဟိုမတီမခုံ၍ကလျက်တမီးကလူတွေကိုချစ်ရင်ဒီလိုမလုပ်ဘဲမနေနိုင်လို့ပါအန်တီရဲ့တမီးလေအန်တီကိုပြတင်းပေါက်ကနေမြင်လိုက်တော့အန်ဒီဟာထောက်ပံ့ရေးအသင်းကမိမကြီးတွေလိုမဟုတ်တာရဲ့အန်ဒီဟာတမီးရဲ့အတော်အဆစ်ဖြစ်တာရဲ့တွေးမိပြီးအန်ဒီကိုကြည့်ရတာကလည်းတိတ်လှနေတော့တမီးကပြင်းစင်းလာပြီးဖက်မိတော့တာပေါ့ဟုတ်ချစ်စပွဲပြောလေသည်အဖိုးကြီးသည်ရုတ်တရက်တစ်ဖက်သို့လှည့်သွားသည်ဒေါ်ပေါ်လီလည်းမျက်မှောင်ကျုပ်ရန်အထုတ်သေးတော့လဲခါတိုင်းလောက်အထမမြောက်ချင်ပေါ်လီယန်နာရဲ့ညီလေးငါကဲကဲဦးလေးလေဒီမနက်ဖို့တော်ပါပြီဒီနှင်းစီပင်နဲ့အကြောင်းတော်နားလည်ပြီးထင်တယ်ဟုပြောကခတ်တုတ်တုတ်လက်ထွက်သွားလေ။ဦးကြီးကဒီဥယျင်ထဲမှာအငဲအလုံးလုံးတာလားဟုပေါ်လီယန်နာကစိတ်ဝင်စားစွာမေးလိုက်တော့အဖိုးကြီးကလှည့်ကြည့်သည်။သူမ၏မျက်လုံးများမှာမျက်ရည်များဖြင့်ရည်ဝေဟန်တို့ဤဟုတ်တယ်ခလေးဦးကြီးကဒီမှာဥယျင်မှုပေါ့ဟုဖြေလိုက်ပြီးသူဤတုံရင်နေသောလက်များဖြင့်ပေါ်လီယန်နာဤရွှေရောင်စပင်များပေါ်သို့အုပ်ထားလိုက်ကသမီးလေးကသမီးလေးရဲ့မိမိနဲ့တိတ်တူပါလားခလေးရဲ့သမီးမေကိုသမီးထက်ငငယ်ကလေးကဦးကြီးကတည်တာပေါ့အဲ့ဒီကလေးကဦးကြီးဒီဥယျင်ထဲမှာအလွတ်လွတ်တာဟုတ်ပြောပြနေ၏ပေါ်လီယန်နာကပင်သက်တစ်ချက်ရှိုက်လိုက်ပြီးဟုတ်လားဦးကြီးအမေကိုတည်တယ်ဟုတ်လားငငယ်ကလေးကတည်တာလားသမီးကိုအမေကြောင့်ပြောပြပါအောင်ဦးကြီးရဲ့ဟုတ်ဆိုကအဖိုးအိုဤအနည်းရှိမြေလန်းကလေးပေါ်တွင်ထိုင်ချလိုက်သည်ထိုခိုက်အိမ်ထဲမှာခေါင်းလောင်းတီးတန်ကြရပြီးတခဏအကြာလျှင်အိမ်ကြီးစီထဲမှာနန်စီပြေးထွက်လာသည်ကိုမြင်ရသည်ပေါ်လီယန်နာရဲ့ခုနကတီးတဲ့ခေါင်းလောင်းကမနှက်စာအတွက်လေဟုမောကြီးပန်းကြီးပြောကကလေးမကိုဆွဲထုတ်ပြီးအိမ်ကြီးစီတို့ပြေးခေါ်သွားရင်တခြားချိန်တွေမှာတခြားခြားစရာတွေအတက်ပေါ်ဘလို့ဖြစ်ဖြစ်ခေါင်းလောင်းတီးတန်ကြရင်တမီးလေးအမြန်ဆုံးသာပြေးခဲ့ချလာဘယ်နေရာရောက်နေနေပေါ့ပြေးမလာရင်တော့လေတို့ဘလောက်တော်တော်ဝမ်းသာစရာရှာလို့မတွေ့ပဲဖြစ်နေမယ်သိလားဟုတ်ပြောသည်အိမ်ဝါတို့ရောက်လျင်အပြင်ကကြက်ကို6ရွေခြံရွေးတင်တို့ကဲ့သို့ပေါ်လီယန်နာအားအိမ်ထဲသို့တွင်လိုက်သည်မနက်စာကိုပထမ5မိနစ်ခန့်တွင်ငိမ်သက်စွာစားနေကြပြီးနောက်ဒေါ်ပေါ်လီသည်ဇပွဲပေါ်တွင်ဟိုမတီမပြန်တန်းလျက်ရှိသောရင်ကောင်ကြီးနှစ်ကောင်ကိုမနှင်းမြုပ်စွာလိုက်ကြည့်ရင်နန်စီဒီရင်ကောင်ကြီးတွေဘယ်ကဝင်လာတာလဲခတ်ထန်စွာအော်လိုက်သည်
นนซีมามันนี่ยากะพอลียานะแข่งกับเพื่อนพ่อป่วยในดีกูแต่ที่มาทำมีแกโทษจ้ะมาตีบูมามามีบุเรมารอจะเข้ามาไม่ใช่บาบูหุพีไลพอลียานะกะแต่มีสิ่งใดก็ไม่แน่ใจอันดีพอลีมันนักะอพอจ้ามาตัวเราไม่ได้ช่วยเกเรหุเหมือนเจ้าไลตีนั่นสิดีทำไมสบายตัวมองอพูมยาป่วยเวลาพิมากับยากยาเปลี่ยนทัศน์ตาดีแต่มีสิ่งใดก็เฮาละเบิกเวลาอะไรฮู้ตาอันตาอ้อมเบดีอับเย็นบ้างก็เวลาราบอันดีบอลีเย่พี่เรนบ้างด้วยก็เวลาราบอแต่ช่วงเวลาเราก็รอดแต่ไม่มีอะไรเลยฮู้พี่ดีมีอะไรเลยฮู้ละเช่นสกาไม่ใช่เด็กกาลูกนี่เพื่อนอะไรแต่ละเหรอฮู้แกอันดีบอลีเช่นสกาตะคุ้มมาไม่ใช่บูนั่นสิดีมองอปูมยาโกยูบีตะเข้าเวลาเปลี่ยนอีตุ้มยานามาตีตีจีพี่ต่อเลยนี่เย็นนี่ท็อปบอลีก็นั่นสิมอดูชาทาเกบีปอลิยานาเยคังโกคุชเชนตัวบีเปลี่ยนบ้าดูไปทีตะการีโกไปเข่นาวเนมันน่าสารลบีรอคันนั่งโกไล่ไปเซฟยังไงจ้าล่ะเตเตชาชาเล่าเนาะฮู้ไม่ไปไล่ดีทุนาวตุตุมาอาปอลิยานาไอเปลี่ยนบ้าดูด้วยเชนสกาจับผมมาทาร์เลยงากาวิทยาชีเอาลบีเลยนี่กะนี่วิทยาโกไม่เนี่ยเทเนฮู้เปลี่ยนไล่อีแต่มีวิทยาฮัลล่าแอนดี้ปอลีปอลิยานาดิမျက်လုံးဝိုင်းလာအောင်အံ့အားတင်သွား၏အေးပေါ့အိုက်တာကိုငါသိပါတယ်တို့ပေမဲ့ချင်းစကားမြောက်ခင်တော့ဒီတကားတွေကိုပိတ်ထားဖို့ကညီဝတရားပေါ့ရင်ကောင်းတွေဟာအနောက်ရှက်ဖြစ်တာတို့မတန်ရှင်းတာတို့အပြင်ကျမ်းမာရေးအတွက်လည်းတိတ်အနေရများတဲ့ပอลิยานาမလတ်စာစားဖို့ပြီးညီဖက်ရအောင်ဒီအကြောင်းပါတဲ့စားကိုငါပေးအောင်မယ်ဖတ်ဖို့ဟုတ်လားအန်တီကျေးဇူးတင်လိုက်တာအန်တီရဲ့စားဖက်ရတာတမင်းတိတ်ကြိုက်တာပဲတော်ပေါ်လီလဲအတန်ထွက်အောင်ပင်ပင့်တက်ရှိုင်းလိုက်မိသည်ထို့နောက်နှက်ခမ်းနှစ်ခုကိုစိတ်နေအောင်ပိတ်ထားလိုက်တော့ကြောင့်သူဤခတ်ထန်သောမျက်နှာကိုပေါ်လီယန္နာမြင်ရသောအခါသမီးဝတ္တရားလစ်သွားတာစိတ်မကောင်းပါဘူးအန်ဒီပေါ်လီနောက်ကိုသမီးဒီပြတင်းပေါက်တွေမဖွင့်တော့ပါဘူးဟုတ်ကြောက်ရွံ့စွာတောင်းပန်လိုက်၏သူ့အတော်ကဘာမျှပြန်မပြောမနှက်စာစားပြည့်သည့်အထိလဲစကားတစ်ခုံးမှမပြောတော့ခြင်းစားပြီးတော့အခါထိုင်ရမထ၍အိမ်ရှိကန်းထဲသို့ဝင်သွားကစာအုပ်ငယ်လေးတအုပ်ကိုဆွဲယူပြီးတွတ်တူမဤဘေးကိုပြန်လာသည်ပေါ်လီယန္နာဒါခုနကငါပြောတဲ့စာအုပ်ပဲညီအခန်းနဲ့အခုသွားပြီးဖတ်နေကြပေါ်လီယန္နာသည်ရင်ကောင်တကောင်ဤဦးကောင်ကိုအကျဲချဲ့၍ပြထားသောပုံကိုလှမ်းကြည့်ရင်မှအိုးကျေးဇူးတင်လိုက်တာအန်ဒီပေါ်လီဟုတ်ဝမ်းသာအားရအော်လိုက်သည်တခဏအတွင်းမှာပဲသူသည်စာအုပ်ကိုယူ၍ထမင်းစားခန်းမှပြေးထွက်ရင်းတကားကိုဒိုင်းကနေပိတ်ထားခဲ့လေသည်ဒေါ်ပေါ်လီသည်မျက်မှောင်ကျုပ်၍ခဏမျှဆိုင်နေပြီးအခန်းကိုဖြတ်၍လျှောက်သွားကတကားကိုဝင်လိုက်သည်သို့တော့ပေါ်လီယန္နာကိုကမတွေ့ရတော့အထက်ခိုးစီသို့ပြေးတက်သွားသောသူ၏ခြေတံကလေးများကိုသာကြားရတော့၏နိုင်ဝဲကြတော့ကတော်ပေါ်လီသည်ဝတ္တရားကိုတင်းကျပ်စွာဆောင်ရွက်သူဤမျက်နှာဖြင့်လေကားများအတိုင်းတက်ကပေါ်လီယန္နာဤအခန်းထဲသို့ဝင်လိုက်လျင်ပင်အိုးအန်ဒီပေါ်လီရဲ့သမီးတသက်ဒါလောက်စိတ်ဝင်စားစရာကောင်းတာဖတ်လို့ကောင်းတာမျိုးတစ်ခါမှမတွေ့ဘူးဒီစာအုပ်ကိုဖတ်ဖို့အန်ဒီပေါ်လီသမီးကိုပေးတာတိတ်ဝမ်းသာတာပဲရင်ကောင်တွေဟာသူတို့ခြေထောက်တွေမှာဒါလောက်များတဲ့ဟာတွေတည်လာနိုင်မယ်လို့မထင်ခဲ့ဘူးဟုတ်တော့စိတ်အားထက်သန်သည့်စကားများကိုကြားလိုက်ရလေ၏အန်ဒီပေါ်လီကခက်တီတီပင်ကဲတော်ပြီပေါ်လီယန္နာညီအဖွဲ့တွေထောက်ယူခဲ့ငါကြည့်မယ်ညီနဲ့မတော်တော့တာဆိုရင်ဆူလီဗန်တို့လိုစင်းရဲတဲ့သူတွေကိုပေးလိုက်မယ်ဟုပြောလိုက်၏ပေါ်လီယန္နာသည်စာအုပ်ငယ်ကိုမချခြင်းချခြင်းဖြင့်ချထားခဲ့ပြီးအဝတ်ထားသည့်အခန်းငယ်ဘက်သို့လှည့်လိုက်၏ထောက်ပံ့ရေးအသင်းကမိမကြီးတွေထင်တာထက်အန်တီထင်တာပိုဆိုးမယ်ထင်တယ်။သူတို့ကတော့ဒီဝတ်တွေကြည့်ရတာရှက်ဖို့တောင်ကောင်းတဲ့။ဟုတ်ပြောကတက်ပြင်းချလိုက်ပြီ။ဒါပေမဲ့နောက်ဆုံးရလာတဲ့အလူကံပစ္စည်းစီးနှစ်ခုသုံးခုထဲမှာယောက်ျားလေးဝတ်နဲ့ခက်ကြီးကြီးတွေဝတ်ဖို့ပဲပါတာကိုဒါထက်အန်တီပေါ်လီသာသနာပြုတွေစီကအလူကံပစ္စည်းမျိုးရဘူးလားယင်။ဟုတ်မေးလိုက်၏။သူ့အတော်သည်အံ့အားသင့်သွားကသောတာဖြစ်သောအမူအရာပေါ်လာ၍ပေါ်လီယန္နာကချက်ချင်းပြင်ပြောလိုက်ရ၏
ฮอดเดลิเบย่าบูมเลยอันดีบอลิตมีกับเมนี่ลูบ้าฉันตาเรียดูรีอัตโลลูกันพิซิมิโอเบย์ท้องมาไม่อยากบูทับไปแม่ตะขาดเลยจ้ารอเลยลิตมีกับอันดีบอลิฉันตาเรียสุราไม่เมนี่ด่าดีแค่เนี่ยมาส่งยิ้มบอลิทอบอลิโดดับเด็ดภาษาฮาไลมีตัวเลยภาษากามาทำลายเกบอลิยานาการอตูเปียวที่สกาบ้ามามันเนี่ยมีเสียมาปาตะเกตุเป็นสับเปียวดีดีโลเล่ตมีเปียวเจน่าเล่แอดโลตาธนาเปียวเรศิกายาเร่ลูกแกปิซิเรศูรากาเล่บ้ามาอติชามาเปียวไนนามิวโกด้วยยาเมทินาโกมาด้วยรากาโรเตจาราบ่มาด้วยยาบุโลทินเล่มาด้วยบ่าอูวันตาแดงกะซาราเล่แอดิลูกแกปิซิเรจองโซยิงอะคัดซองจีเป้อะเพเน่โซอะเฉิงมีเป้ตุ๊ดอกะตุ๊เผ่จองตุ๊ชื่อมามาเปียวยาดีซูรากโกตติยาบียัดลายยาดีอวัตถาติอคันเงเรตุอัญญังก้าวหญุ่ลายาบีตูอิละณะภัพภิตูอิฮาวนันโตอวัคคะลีเมียโกป่วยอยู่ฤทธ์ถ่อยอยู่ไลติแน่แน่มาတော့မကောင်းဘူးအန်ဒီရဲ့ဖျားဝတ်ကြောင်းနဲ့ခင်းဖို့ကော်စောတာမဝင်ရင်အနက်ကလေးပါလေဖြစ်မှာပေါ့ခုတော့တမီးမှာရှိရအဲ့ဒါအကုန်ပဲတော့ပေါ်လီသည်ပေါ်လီယာနာထောက်လာတော့အဝတ်ထည်ကလေးများကိုလက်ညှိုးထည်ကလေးဖြင့်တို့ကလှန်ကြည့်သည်အဝတ်အထည်များမှာတစ်ခုမှပေါ်လီယာနာနဲ့တိုင်းချုပ်ထားဟန်မတူစေ။နောက်သူသည်မျက်မှောင်ကျုပ်လျက်ဗီရိုအန်ဆဲတဲ့ကအဖအထင်းများစွာဖြင့်အတွင်းခံကလေးများကိုစစ်ဆေးပြန်လေသည်။အကောင်းဆုံးဟာတွေကိုတမိဝတ်ထားတဲ့အန်တီဟူသောပေါ်လီယာနာကပြောလိုက်ပြီးထားပတ်ရည်အသင်းကမိမကြီးတွေကအားလုံးတစုံအစ်စ်ဝယ်ပေးလိုက်တာမစ္စတာဂျုံးကသူကဩက္ကဋ္ဌလေသူကကော်စောမဝယ်ရလို့ဖျားဝတ်ကြောင်းနဲ့ဖက်နှက်တန်တစ်ခွက်ခွက်ကြားနေရလေကြားနေရပါစေဒါတော့ဝယ်ရမှာပဲလို့ပြောတယ်သူပဲမဲ့သူတို့မနေပါဘူးဝယ်မှာပါမစ္စတာဝှိုက်ကစွစွညံ့ညံ့မကြိုက်ဘူးတဲ့လန့်တက်တယ်ဆိုလားသူ့မိမကပြောတယ်သူပဲမဲ့ပတ်စံလည်းရှိတာပဲအဲ့ဒီတော့ကော်စောဝယ်ဖို့ပတ်စံအများကြီးထည့်ရမှာပဲလို့ထင်ကြတယ်လေလန့်တက်တဲ့အတွက်ပေါ့လန့်တက်တဲ့အတွက်ပတ်စံရှိတယ်ဆိုရင်လေသူဝမ်းသာဖို့ကောင်းတာပေါ့ဟုတ်ဘူးလားဟုတ်ဆက်ပြောနေလေသည်တော်ပေါ်လီကကြားဟန်မတူသေးအတွင်းကအဝတ်များကိုစစ်ဆေး၍အပြေးတွင်ပေါ်လီယာနာဘက်သို့ရုတ်တရက်လှည့်လိုက်သည်ပေါ်လီယာနာတောင်းတော့နေပြီပေါ့ဟုတ်ကဲ့နေတာပေါ့အန်တီပေါ်လီပြီးတော့အဖအဲအိမ်မှာလဲတင်ပေးရဲ့လေတော်ပေါ်လီကမျက်မှောင်ကျုပ်လိုက်ဤကောင်းပြီဆောင်းဥပေါ့ရင်ညီဒီမှာတောင်းနေရမယ်ညီကိုဘယ်အတန်းမှာထားရမယ်ဆိုတာကျောင်းအုပ်ကြီးမစ္စတာဟော့ကဆုံးဖြတ်ပေးလိမ့်မယ်အခုအတော်အတွင်းတော့ညီတနစ်နိုင်ဝက်ငါရှိမှာအတန်ထွက်ပြီးစားဖက်ပြရမယ်တမီးတိတ်ဖက်ချင်တာပဲတို့ပင်မဲ့အန်တီပေါ်လီနားမထောင်ချင်ဘူးဆိုရင်လဲတမီးဖာသာစိတ်ထဲကဖက်ပါမယ်အန်တီပေါ်လီစိတ်ထဲကတင်ဖက်ရရင်ဝမ်းတာဖို့တိတ်မစိုးစားဘူးပေါ့စကလုံးကြီးကြီးတွေကြောင့်လေတိလားဟုတ်မှာပါလေငါယုံပါတယ်ဒါနဲ့ဂီတကိုတင်ပြီးလာတိတ်မတင်ရသေးဘူးအန်တီတမီးရဲ့ဂီတကတော့တမီးတိတ်မကြိုက်ပါဘူးတခြားလူတွေရဲ့ဂီတကိုတော့ကြိုက်ပါတယ်တမီးစန်းနေရနည်းနည်းတင်ဘူးတဲ့ဖျားဝတ်ကြောင်းမှာတီးတဲ့မစ္စတာဂရေးကတင်ပြီးရလေဒါပေမဲ့အန်တီပေါ်လီရဲ့ဒါကိုတော့တမီးလွတ်လိုက်ချင်ပါတယ်တကယ်ပါဖြစ်ရမှာပါပဲအန်တီပေါ်လီကမျက်ခုံးကိုမတိမတာချီလိုပြီးပြောသည်ပြီးမှဘလို့ဖြစ်ဖြစ်လေညီကိုဂီတနဲ့အခြေခံလောက်တော့တက်အောင်စနစ်တကျတင်ပေးဖို့ကငောက်ဝတ်တရားပါပဲလို့ထင်ပါတယ်အချုပ်အလုပ်တော့တက်မှာပေါ့ဟုတ်ဆက်မေးသည်ဟုတ်ကဲ့အန်ဒီထောက်ပံ့ရေးအသင်းကမိမကြီးတွေကတမီးကိုတင်ပေးပါတယ်ဒါပေမဲ့အတော်စိတ်ညစ်ရတဲ့အန်ဒီရဲ့မစ္စတာဂျုံးကအင်တီတဲသေးကွင်းလှဲ့တဲ့အခါအတိုင်ကတော့တခြားလူတွေနဲ့မတူဘူးပြီးတော့မစ္စတာဝိုက်ကတော့ဝတ်တိုးချုပ်တာတက်မှအနားလုံးတာတင်ရမယ်ဆိုတာဘေဟာကအရင်လဲတော့မသိဘူးမစ္စတာဟာရီမန်ကတော့ပစစ်ကွက်ဆက်ချုပ်တာတော့တင်ဖို့ကိုမလိုဘူးလို့ပြောပါတယ်အေးလေကဲအဲ့ဒါလို့အခက်ခဲမျိုးတော့မရှိတော့ဘူးပေါ့ပေါ်လီယာနာညီကိုအချုပ်အလုပ်ငါကိုယ်တိုင်ပဲတင်ပေးမယ်ညီအချက်အပြုတ်တော့တက်ဟန်မတူပါဘူးပေါ်လီယာနာကရုတ်တရက်ရက်လိုက်သည်ဒီຫນွေမှာအဲ့ဒါတင်ပေးကြမလို့ပဲဒါပေမဲ့တိတ်ပြီးမတင်ဖြစ်ပါဘူးအချက်ပြုတ်ကြတော့အချက်အလို့တော့ငါထက်တောင်သဘောကွဲလွဲကြသေးတယ်အန်တီရဲ့
ป้ามุ่งพ่อถ้าซาเต็มเอลอดอตัวรถเชก้าประตูเนี่ยประตูมาล็อบบงเจมดูจ้าบุเลยตาเนี่ยเช่าเอลอดด้วยส่งจ้ารู้ยิ่งจ้าคงจ้าเนี่ยแต่ไม่กูจะพามาแต่ย่านนี่สิตัวรถมีผู้เดินมาไปเอเลจ้าแต่ไม่เมลุส่งเทียจ้าเลยอะคู่นู้ช็อกโกแลตพี่นี่เนี่ยแต่พันธุ์ที่ใกล้ลงนี่เว้ยแต่ย่านดีเลยนู้ช็อกโกแลตเนี่ยแต่พันธุ์ที่ใกล้ถ้ากูเลยมาจ้าเกมเปลี่ยนลูกย่ามาไปเทมาเย่ฮู้โซกาคณะญาสินซาเนบีนักเผ่มันนัก9นายมางาสีลาบีนายวัดสาผัดปะไอ้นี่ไม่ต่ายเกินเฉิงโกดีคันရှင်บุทธอุณะสนิมนัก2มา9นายคွဲจ่อยินมีบ่อเรมานันซีเนอัจฉะปยุตเตียามะตะชามนัก2มาတော့งาสีลาบีอฉုပ်อลุเตียามะญะเนบาย2กากีตาเต็มโบญีตั่วเสียตะยอกฉะชิงฆ่ายามะฮู้อเป็ดโซกาถ่ายยามะถ่าเลดิปอลิยานาก็แอนติปอลิแอนติปอลิตะมี้มาหนีพุ่เฉิงหนองฉ่ำท้าတော့บูล่ะฮุอะไถตะละมีไลติหนีพุ่เยลูกคลีเยบ้ากูซูลูราแลญีตะเฉิงลงเนเนราเวะมะหอกพูล่ะหอกป่าเดแอนติเยตะมี้ดาริลงเนเดตะเฉิงลงอะตัดดอชูเนราเวะบ่อโดบิเมเนเนราတော့หมอกพูบ่อไอ้หนีตรงกะแลอะตัดดอชูเนราเวะดาบิเมเนเนราတော့หมอกพูบ่อตะมี้ပြောเดနေဖို့ဆိုတာကလှုပ်ချင်တာကိုလှုပ်ဖို့လေအပြင်ထွက်ကစားတာတို့စာဖတ်တာကို့ဖာတာစိတ်ထဲမှာတင်လေတောင်ကုန်းမော်တက်တာတို့ဥယျာဉ်ထဲမှာမစ္စတာဂျွန်နဲ့စကားပြောတာတို့နန်စီနဲ့စကားပြောတာတို့မနေ့ကသမီးဖြတ်လာတဲ့လမ်းထဲမှာရှိတဲ့အိမ်တွေအကြောင်းလူတွေအကြောင်းအဆောင်လင်းသိဖို့စုံစမ်းတာတို့အဲ့ဒါတွေလုပ်နေတာကိုနေတာလို့ပြောတာအန်တီပေါ်လီရဲ့အသက်ရှူယုံရှူတာကိုနေတယ်လို့မခေါ်ဘူးတော်ပေါ်လီသည်စိတ်တူလာသလိုခေါင်းကိုမော့လိုက်သည်ပေါ်လီယန်နာညီးဟာတကယ်ရှာမရှာပါပဲညီးကိုကစားချိန်တင့်တော်အောင်ပေးမှာပေါ့တို့ပေမဲ့ညီးကိုကရုတ်စိုက်ထားပြီးပညာသင်ပေးတာကိုငါဝတ္တရားလို့ငါကလိုလိုချင်ချင်ယူဆထားသလိုညီးကလည်းညီးဝတ္တရားကိုတိတက်တဲ့အနေနဲ့ဒါတွေကိုအလဟတ်သက်ဖြစ်အောင်လုပ်ပြင်ရင်ဂျေဇုကဲရကြမယ်လို့သိစေချင်တယ်ပေါ်လီယန်နာသည်အံ့အားတင်သွားသည်အန်တီပေါ်လီရဲ့အန်တီအပေါ်ဘလို့လုတ်ပြီးကျေးဇူးကဲနိုင်ပါလေတမီးအန်တီကိုချက်လဲချက်တယ်ပြီးတော့အန်တီဟာထောက်ပံ့ရေးအသင်းကမိမကြီးလည်းမဟုတ်ပါဘူးအတော်တယောက်ပဲဥစ္စာအေးကောင်းပြီဒါဖြစ်ကျေးဇူးမဲ့တဲ့အပြုတ်အမှုမျိုးမလုံးမိဖို့တတိထားနေပေါ့ဟုတ်ပြောကတကားစီတို့လက်ထွက်သွားသည်လေကားတစ်ဝက်ရောက်မှနောက်ကတုံတုံနေနေဖြစ်လှမ်းခေါ်လိုက်သည့်အတန်ကလေးကိုကြားရသည်အန်တီပေါ်လီတမင်းပစ္စည်းတွေကဘယ်ဟာတွေကိုပေးပစ်စေခြင်းလဲဆိုတာမပြောခဲ့ရသေးဘူးလေဒေါ်ပေါ်လီတပြင်းချတံကိုပေါ်လီယာနာကြားလိုက်ရသည်အေးငါပြောဖို့မင်းနေလို့ပေါ်လီယာနာဒီနေ့နေ့လယ်တနားရီခွဲမှာတင်မိုးတီကဂျိုးကိုမျိုးရဲပို့ပေးလိုက်မယ်ညီအုပ်ဝတ်တွေကတထဲမှငါတူမနဲ့တင့်တော်တာမရှိဘူးဒါတွေကိုသာညီဝတ်ဆင်စေရရင်ငါဝတ္တရားလုံးဝမကြေပွန်ရကြမယ်ပေါ်လီယန်နာသည်တပြင်းချလိုက်၏သူသည်ဤဝတ္တရားဆိုသည့်စကားကြီးကိုမကြိုက်ချင်းအန်တီပေါ်လီခဏလေးနေပါအောင်အန်တီရဲ့ဒီဝတ္တရားဆိုတဲ့စကားကြီးနဲ့ပတ်သက်လို့ဝမ်းသာစရာနှီးလန့်လေးများမရှိတော့ဘူးလားဘာတော်ပေါ်လီသည်အံ့အားသင့်စွာမော်ကြည့်လိုက်သည်ပြီးလျင်မျက်နှာနေရဲလာကခြာကနေလှဲ့၍ဒေါသနဲ့ဆင်းသွားရင်ပေါ်လီယန်နာတော့နင်တော်တော်အယူအသေးတန်းဟုတ်မမဲခဲ့လေသည်ပူအိုက်လှသောအထက်ကိုခန်းလေးတွင်ကပေါ်လီယန်နာသည်နောက်မီဖြင့်ကလထိုင်ပေါ်တွင်ပြစ်ထန်ချလိုက်သည်သူ့အဖို့အသက်ရှင်နေရခြင်းသည်အဆုံးအစမရှိသောဝတ္တရားကြီးတစ်ခုကိုထမ်းဆောင်နေရတကယ်တူတာဖြစ်ချေတော့မည်ဟုထင်မိလေသည်ဒါဟာအယုဒေတန်နေရဲ့လို့မထင်ပါဘူးဟုအောက်မီကတက်ပြင်းချမိပြီးဒီဝတ္တရားဆိုတဲ့ကိစ္စကြီးနဲ့ပတ်သက်ပြီးဝမ်းသာစရာဘာရှိတယ်ဆိုတာပြောခဲ့ဖို့တောင်းပန်တာပဲဟာဟုတ်တွင်းနေမိ၏မိနစ်ပေါင်းများစွာပင်ပေါ်လီယန်နာသည်ငြိမ်သက်စွာထိုင်နေမိ၏သူ၏မျက်လုံးအစုံသည်အိယာပေါ်တွင်တင်ထားသည့်ကြေကွဲပွဲအဝိပုံစီသို့မတတ်မတာကြည့်လျက်ရှိ၏ထို့နောက်အတန်ကြာမှဖြင်းညင်းစွာထိုင်ရာမှထ၍အဝတ်များကိုတိမ်ဆေးရလေသည်ဝမ်းသာစရာရဲ့လို့ဘာတခုမှစဉ်းစားလို့မရပါလား။
วดียาจีบมีอัลลอฮ์บีบีสุรักขามาวันต่อไปรอชีบาร์เลยฮู้น้องมาถอยสูงมีบีอัตแองกลีมีถอยอ้าวจีไลมีเลยดี